ကျောင်းသားကျောင်းသူများအားလုံးမင်္ဂလာပါ။ဆရာမကတော့ဒသမတန်စနစ်ဟောင်းမောဂဗီဒာဘာသာရပ်ကိုသင်ကြားပို့ချဆွေးနွေးသွားမှာဖြစ်ပါတယ်။ဒီနေ့သင်ကြားပို့ချမယ့်သင်ခန်းစာကတော့အခန်းနှစ်ဝယ်လိုအားနဲ့ရောင်းလိုအားဆန်းစစ်မှုအခြေခံများဆိုတဲ့ခေါင်းစဉ်အောက်ကခေါင်းစဉ်ခွဲလေးတစ်ခုဖြစ်တဲ့နှစ်ဒသမသုံးဝယ်လိုအားကိုပြဌာန်းသောအချက်များဆိုတဲ့ခေါင်းစဉ်အောက်ကဆက်လက်ဆွေးနွေးဖို့ကြံရှိနေသေးတယ်။နောက်ဆုံးအချက်၄ချက်ကိုဒီကနေ့မှသင်ကြားပို့ချဆွေးနွေးသွားမှာဖြစ်ပါတယ်။ဝယ်လိုအားကိုပြဌာန်းတဲ့အချက်6ချက်ရှိတဲ့အထက်ကအရှိယသင်ခန်းစာမှာဆရာမကနံပါတ်1နဲ့နံပါတ်2ကိုဆွေးနွေးတင်ပြပို့ချခဲ့ပြီးဖြစ်တယ်။အခုသင်ခန်းစာမှာတော့ဆက်လက်ပြီးကြံရှိနေသေးတယ်။လေးချက်ကိုဆက်လက်ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။ပထမဦးစွာစာမျက်နှာ22မှာရှိတဲ့နံပါတ်3စားသုံးသူဤကြိုင်နေတတ်မှုဆိုတဲ့အကြောင်းကိုဆက်လက်ပြီးတော့လေ့လာကြည့်ကြရအောင်။ကုန်စည်တစ်ခုရဲ့ဝယ်လိုအားကစားသုံးသူတွေရဲ့ကြိုင်နေတတ်မှုပေါ်မူတည်ပြီးတော့ပြောင်းလဲသွားနိုင်တယ်။ဒါလို့သမီးတို့ကိုယ်တိုင်စဉ်းစားကြည့်။ကိုကကုန်ပစ္စည်းတစ်ခုကိုပို့ပြီးတော့ကြိုင်နေတတ်လာပြီဆိုရင်အဲ့ဒီကုန်စည်ကိုပို့ဝယ်မှာလားလျှော့ဝယ်မှာလား။ပို့ပြီးတော့ဝင်ပါပေါ့အဲ့လိုပဲမကြိုက်တော့ဘူးဆိုရင်ရောဘယ်လိုလုပ်မလဲမကြိုက်တော့ဘူးဆိုရင်ရောအဲ့ဒီကုန်စည်ကိုလျှော့ဝယ်မှာပေါ့ဒါကြောင့်ကုန်စည်တစ်ခုရဲ့ဈေးနှုန်းကမပြောင်းလဲပေမဲ့လည်းအဲ့ဒီကုန်စည်အပေါ်ကြိုက်နှစ်သက်မှုတွေပိုလာပြီဆိုရင်အဲ့ဒီကုန်စည်ရဲ့ဝယ်လိုအားကလည်းပိုပြီးရောများလာမှာဖြစ်တယ်ဟုတ်ပြီဒါဆိုလို့ရှိရင်လူသားတွေရဲ့ကြိုက်နှစ်သက်မှုကရောမပြောင်းလဲပဲနဲ့အမြဲတမ်းတသမတ်တည်းရှိနေမယ်လို့ပြောလို့ရလားရှိဘူးเนาะအမြဲတမ်းတသမတ်တည်းမရှိဘူးလူသားတွေရဲ့ကြိုက်နှစ်သက်မှုကအမြဲတမ်းပြောင်းလဲနေတယ်အဲ့ဒီကြိုက်နှစ်သက်မှုတွေကဘယ်ပေါ်မှာမူတည်ပြီးတော့ပြောင်းလဲလေးရှိတယ်ဆိုရင်ယာတိဥရုနဲ့အသက်အရွယ်ပေါ်မှာမူတည်ပြီးတော့ပြောင်းလဲလေးရှိတယ်ယာတိဥရုအနေနဲ့ပြောမယ်ဆိုရင်ညီမတို့ရဲ့မြန်မာနိုင်ငံမှာနှွေမိုးစောင်းဆိုတဲ့ယာတိဥရု၃ခုရှိတယ်နှွေယာတိမှာဆိုရင်စားသုံးသူတွေကဘာတွေကိုပို့ပြီးတော့ကြိုက်နှစ်သက်ကြတယ်ပူလိုက်တဲ့ຢາດີဖြစ်တဲ့အတွက်ကြောင့်မလို့ပေါ်ပါလွတ်လပ်တဲ့အဝေးအထည်တွေပို့ပြီးတော့ကြိုက်လာမယ်အဲကွန်းတွေပန်းကားတွေအဲ့ဒီကုန်ပစ္စည်းတွေကိုပို့ပြီးတော့အသုံးပြုလာမယ်ဒါဆိုရင်အဲ့ဒီကုန်စည်ရဲ့ဝယ်လိုအားကလည်းပို့ပြီးတော့များလာမှာဖြစ်တယ်ဒါကြောင့်ပို့ပြီးတော့များလာတယ်ဆိုတော့အဲ့ဒီကုန်စည်ရဲ့အပေါ်ကြိုက်နှစ်သက်မှုတွေပို့ပြီးတော့တိုးလာလို့များလာတာဖြစ်တယ်ဟုတ်ပြီဒါဆိုရင်မိုးရသည်မိုးရသည်မှာဆိုလို့ရှိရင်ရောဘယ်လိုကုန်စည်ရဲ့ဝယ်လိုအားလေးများလာလေရှိသလဲခီးတို့မိုးကားတို့အဲ့လိုကုန်စည်မျိုးတွေရဲ့ဝယ်လိုအားတွေပို့ပြီးတော့များလာလေရှိတယ်။ဒါဆိုရင်စောင်းရသည်မှာရောဘယ်လိုကုန်စည်တွေပို့ပြီးတော့ဝယ်လေရှိသလဲ။စောင်းရသည်မှာဆိုလို့ရှိရင်နေထွေးတဲ့အဝတ်အစားတွေပို့ပြီးတော့ဝယ်လာကြလိမ့်မယ်။နောက်တစ်ခုကမနက်ခင်းကျန်းမာရေးလေ့ကျင့်ခန်းတွေလုပ်လေ့လုပ်ထားရှိကြတယ်။အဲ့လိုကျန်းမာရေးလေ့ကျင့်ခန်းတွေလုပ်တော့မယ်ဆိုရင်အားကစားဝတ်စုံတွေပို့ပြီးတော့ဝယ်ယူလာကြတယ်။ဒါတွေကဘာကြောင့်လဲဆိုတော့ရာသီအလိုက်တဲ့လူတွေရဲ့ကြိုက်နှစ်သက်မှုတွေပြောင်းလဲသွားတာဖြစ်တဲ့အတွက်ကြောင့်ဒါကြောင့်လူသားတွေရဲ့ကြိုက်နှစ်သက်မှုကယာတိဥရုပေါ်မူတည်ပြီးတော့ပြောင်းလဲလေးရှိတယ်။အဲ့လိုပဲအသက်အရွယ်လိုက်ပေါ်မူတည်ပြီးတော့လည်းပြောင်းလဲလေးရှိတယ်။အသက်အရွယ်မတူလို့ရှိရင်ကြိုက်နှစ်သက်မှုကိုတူညီပါမှာ။မတူညီနိုင်ဘူးနော်။အခြားမစင်စားနဲ့အိမ်မှာပဲစင်စားကြည့်။ကိုယ်ရဲ့ကြိုက်နှစ်သက်တဲ့အရာတွေကကိုယ့်အဖေအမေကြိုက်နှစ်သက်တဲ့အရာတွေကိုယ်အဖိုးအဖွားတွေကြိုက်နှစ်သက်တဲ့အရာတွေနဲ့တူညီကြသလားမတူညီကြဘူးเนาะအများစုနေပါကကွာခြားကြတယ်ဒါကဘာကြောင့်လဲဆိုတော့အသက်အရွယ်ပေါ်မူတည်ပြီးတော့လူသားတွေရဲ့ကြိုက်နှစ်သက်မှုတွေကွာခြားသွားနိုင်တာကြောင့်ပေါ့ဒါကြောင့်လူသားတွေရဲ့ကြိုက်နှစ်သက်မှုကယာတိဥရုနဲ့အသက်အရွယ်ပေါ်မှာမူတည်ပြီးတော့ကွာခြားလေးရှိတယ်အခုဒီနေ့ခေတ်နောက်ပိုင်းမှာဆိုလို့ရှိရင် TV တွေ Radio တွေ Magazine တွေအဲ့ဒီအရာတွေမှာဘာတွေပို့ပြီးခက်စားလာလဲဆိုတော့ကြော်ညာတွေခက်စားလာတယ်။အဲ့ဒီကြော်ညာတွေကြော်ညာခြင်းရဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုတော့လူသားတွေရဲ့ကြိုက်နှစ်သက်မှုကိုဆွဲဆောင်တဲ့နည်းလမ်းတစ်မျိုးပဲဖြစ်တယ်။သားသုံးသူတွေကကြော်ညာတွေကိုကြည့်မယ်။အဲ့ဒီကြော်ညာတွေကိုကြည့်ပြီးတော့ကုန်စည်တွေကိုပို့ပြီးတော့ကြိုက်နှစ်သက်လာပြီဆိုရင်ဒါပို့ပြီးတော့ဝယ်လာကြတော့မယ်။ဒါကြောင့်ထုတ်လုပ်တဲ့သူတွေကသားသုံးသူတွေရဲ့ကြိုက်နှစ်သက်မှုကိုဆွဲဆောင်ဖို့အတွက်သူတို့ကုန်ပစ္စည်းတွေကို TV တွေ Radio တွေ Magazine တွေစသောင်းတွေအဲ့ဒီနေရာတွေမှာကြော်ညာထည့်ခြင်းအားဖြင့်ဆွဲဆောင်လေးရှိတယ်။နောက်တစ်ခုကကုန်စည်တစ်ခုအပေါ်ကြိုင်းနေသက်မှုပြောင်းလဲသွားမယ်ဆိုရင်အဲ့ဒီကုန်စည်ရဲ့ပြိုင်ဘက်ဖြစ်တဲ့အခြားကုန်စည်ရဲ့ဝယ်လိုအားမှာလည်းအကျိုးသက်ရောက်မှုရှိတယ်။
ဥမာအားဖြင့်ဆိုလို့ရှိရင်ကော်ဖီနဲ့လက်ဖက်ရည်ကော်ဖီတောက်တာကိုပိုကြိုက်မယ်ဆိုရင်လက်ဖက်ရည်ရဲ့တောက်ခြင်းဟာဘာဖြစ်သွားနိုင်လဲကျော်နေသွားနိုင်လဲဒါကြောင့်ဂုဏ်သီတစ်ခုအပေါ်ကြိုင်နေသက်မှုပြောင်းလဲခြင်းကအဲဒီဂုဏ်သီရဲ့ကြိုင်ဘက်ဖြစ်တဲ့အခြားဂုဏ်သီရဲ့အဝယ်လိုဟာအပေါ်အကျိုးသက်ရောက်မှုရှိစေတယ်အခုဆက်လက်ပြီးတော့ဆာမျက်နှာ22မှာရှိတဲ့နံပါတ်4အခြားဂုဏ်သီများ၏ဈေးနှုန်းဆိုတဲ့အချက်ကိုဆက်လက်ပြီးတော့လေ့လာဆွေးနွေးကြည့်ကြရအောင်အဲ့တော့အဲ့ဒီခေါင်းစဉ်အောက်မှာပါတဲ့ဈာတွေကိုဆက်လက်ပြီးမဆွေးနွေးခင်ဆရာမကဒီမှာဂုဏ်သီအတွဲလေးနှစ်တွဲပေးထားတယ်ပထမတစ်တွဲကကော်ဖီနဲ့လက်ဖက်ရည်ဒုတိယတစ်တွဲကကော်ဖီနဲ့နှုတ်ဆက်ဟုတ်ပြီအဲ့တော့အရှိကသင်္ကန်းစာမှာဝယ်လွားကိုပြတတ်တဲ့အချက်6ချက်ရှိတဲ့ထဲကပထမဆုံးအချက်ဖြစ်တဲ့လေးလာနေသောဂုဏ်သီဤဈေးနှုန်းဆိုတဲ့ခေါင်းစဉ်ကိုတင်ကြားပို့ချအကဲစဉ်တော့ကဆရာမပြောသွားတယ်ဂုဏ်သီနှစ်မျိုးရှိတယ်အဲ့ဒီဂုဏ်သီနှစ်မျိုးကအစားထိုးသုံးစွဲနိုင်သောဂုဏ်သီများနဲ့တွဲဖက်၍စားသုံးရသောဂုဏ်သီများဆိုပြီးတော့နှစ်မျိုးရှိတယ်လို့ပြောခဲ့တယ်အခုသားတို့သမီးတို့ကဆရာမပြထားတဲ့ပုံလေးတွေကိုကြည့်ပြီးတော့အရင်ဆုံးစဉ်းစားထားကြည့်မယ်ဘယ်ကုန်စီအတွဲကဘလို့ကုန်စီမျိုးတွေဖြစ်မလဲဆိုတာကိုနောက်တော့ဒီမျိုးကိုယ်တိုင်စဉ်းစားထားကြည့်မယ်။နောက်မှပြန်ပြီးတော့ဖြေတိုက်ကြည့်ကြမယ်။ပထမဦးဆုံးကုန်စီအတွဲဖြစ်တဲ့ကော်ဖီနဲ့လက်ဖက်ရည်ဆိုတဲ့အတွဲကိုဆက်လက်ပြီးတော့လေ့လာကြည့်ကြရအောင်။ကော်ဖီရဲ့ဈေးနှုန်းမပြောင်းလဲတဲ့အချိန်မှာလက်ဖက်ရည်ရဲ့ဈေးနှုန်းကျဆင်းသွားခဲ့မယ်ဆိုရင်ဘာကိုပို့ပြီးတော့ဝယ်ကြမလဲ။လက်ဖက်ရည်ကိုပို့ပြီးတော့ဝယ်ကြမယ်။ဘာဥပဒေသားအရာလဲဆိုတော့ဝယ်လိုဟာဥပဒေသားအရာ။ဝယ်လိုဟာဥပဒေသားဆိုတာကကုန်စီတစ်ခုရဲ့ဈေးနှုန်းကျဆင်းသွားတဲ့အချိန်မှာအဲ့ဒီကုန်စီရဲ့ဝယ်လိုအားကတိုးလာမှဖြစ်တယ်။ဒါကြောင့်လက်ဖက်ရည်ရဲ့ဈေးနှုန်းကျဆင်းသွားတဲ့အချိန်လက်ဖက်ရည်ရဲ့ဝယ်လိုအားတွေတိုးလာမယ်။ဒါဆိုရင်တစ်ဖက်မှာကော်ပီရဲ့ဝယ်လိုအားရောဘယ်လိုဖြစ်သွားမလဲ။ကော်ဖီရဲ့ဝယ်လိုအားကကျဆင်းသွားမှဖြစ်တယ်။ဒါကြောင့်လဲဆိုတော့သူတို့နှစ်ခုကအစားထိုးပြီးတော့သုံးဆွဲလို့ရတဲ့ကုန်စည်မျိုးတွေဖြစ်တဲ့အတွက်ကြောင့်မလို့။အဲ့တော့ကော်ဖီရဲ့ဈေးနှုန်းမပြောင်းလဲပေမဲ့လက်ဖက်ရည်ရဲ့ဈေးနှုန်းကျဆင်းသွားတာအချိန်မှာကော်ဖီရဲ့ဝယ်လိုအားကလည်းကျဆင်းသွားမှဖြစ်တယ်။အဲ့တော့အစားထိုးကုန်စည်ဆိုတာကကုန်စည်တစ်ခုစီအခြားကုန်စည်တစ်ခုနဲ့တူညီသောအာဏိသင်ရှိပြီးတစ်ခုဤနေရာတွင်အခြားတစ်ခုကိုအစားထိုးအသုံးပြုနိုင်မှာက၎င်းတို့ကိုအစားထိုးကုန်စည်များဟုခေါ်သည်ဒါကအစားထိုးကုန်စည်ရဲ့အဓိပ္ပာယ်သမှတ်ချက်အစားထိုးကုန်စည်ဆိုတဲ့စကားလုံးလေးရဲ့ဘေးမှာဆရာမအပေါင်းလက္ခဏာလေးထည့်ပေးထားတာကိုတည်တည်ချာချာလိုက်ပြီးတော့မှတ်သားထားပါအပေါင်းလက္ခဏာဆိုတဲ့သဘောတရားကဘောဂဗေဒဘာသာရပ်မှာဓာယိုင်ဆက်ဆက်တယ်ဆိုတဲ့သဘောတရားကိုဖော်ပြလေးရှိတယ်။ဘာရီဓာယိုင်ဆက်ဆက်လေးရှိတယ်လဲဆိုတော့ကုန်စည်တစ်ခုရဲ့ဈေးနှုန်းကျဆင်းသွားတဲ့အချိန်မှာအခြားကုန်စည်တစ်ခုရဲ့ဝယ်လိုအားကျဆင်းသွားတာဖြစ်တဲ့အတွက်ကြောင့်အစားထိုးကုန်စည်တွေကဓာယိုင်ဆက်ဆက်လေးရှိတယ်။ဒါကြောင့်သူကိုလက္ခဏာနဲ့ဖော်ပြတဲ့အခါမှာအပေါင်းလက္ခဏာနဲ့ညီညွန်းဖော်ပြလေးရှိတယ်။အစာထိုးကုန်စည်လို့ပြောတဲ့အခါမှာအပြည့်အဝအစာထိုးကုန်စည်မျိုးရှိတယ်လို့တစ်စိမ့်တစ်ပိုင်းအစာထိုးကုန်စည်မျိုးတွေရှိတယ်။ဥပမာအားဖြင့်ဆိုရင်လူတစ်ယောက်ကကော်ဖီရောလက်ဖက်ရည်ရောကြိုင်နေသက်မယ်ဆိုရင်ကော်ဖီရဲ့နေရာမှာလက်ဖက်ရည်ကိုအပြည့်အဝအစာထိုးသုံးဆိုရတယ်လို့လက်ဖက်ရည်ရဲ့နေရာမှာလည်းကော်ဖီကိုအပြည့်အဝအစာထိုးပြီးတော့သုံးဆွဲနိုင်တယ်။ဆိုလိုချင်တဲ့သဘောကသူ့အတွက်ကော်ဖီပဲဖြစ်ဖြစ်လက်ဖက်ရည်ပဲဖြစ်ဖြစ်တခုမဟုတ်တခုရှိရင်အဆင်ပြေပြီတခုရဲ့နေရာမှာအခြားတစ်ခုကိုအပြည့်အဝအစားထိုးအသုံးပြုလို့ရတယ်ဒါပေမဲ့တချို့လူတွေကြတော့လက်ဖက်ရည်မှာလက်ဖက်ရည်လက်ဖက်ရည်ကိုပဲကြိုက်နေတတ်ပြီးတော့ကော်ဖီကိုမကြိုက်တဲ့လူမျိုးရှိတယ်အဲ့လိုလူမျိုးတွေကြတော့လက်ဖက်ရည်နေရာကိုမှကော်ဖီကိုအပြည့်အဝအစားထိုးလို့မြင်ရအောင်လက်ဖက်ရည်လုံးဝမရှိဘူးဆိုတဲ့အချိန်မှာသူ့အတွက်တစ်စိမ့်တစ်ပိုင်းအချိန်လေးမျိုးလေးဒါအစားထိုးသုံးဆွဲပြုလို့ရတဲ့အချိန်လေးမျိုးကြီးရှိတယ်။ဒါကြောင့်အစားထိုးကုန်စည်လို့ပြောတဲ့အခါမှာအပြည့်အဝအစားထိုးကုန်စည်မျိုးရှိတယ်လို့တစ်စိမ့်တစ်ပိုင်းအစားထိုးကုန်စည်မျိုးလည်းရှိတယ်။အစားထိုးကုန်စည်တွေကဈေးနှုန်းနဲ့ဝယ်လိုအားတွေက
ရိုက်ဆက်ဆက်လေးရှိတဲ့သဘောတရားရှိတဲ့အတွက်အပေါင်းလက္ခဏာနဲ့ရည်ညွှန်းဖော်ပြလေးရှိ ဒုတိယကုန်စည်အတွဲဖြစ်တဲ့ကော်ဖီနဲ့နှုတ်စည်ဆိုတဲ့အတွဲကိုဆက်လက်ပြီးတော့လေ့လာကြည့်ကြရအောင်။ကော်ဖီရဲ့ဈေးနှုန်းမပြောင်းလဲတဲ့အချိန်မှာနှုတ်စည်ရဲ့ဈေးနှုန်းကျဆင်းသွားခဲ့ပြီ။နှုတ်စည်ရဲ့ဈေးနှုန်းကျဆင်းသွားပြီဆိုရင်တေချာပေါက်နှုတ်စည်ရဲ့ဝယ်လိုအားတွေဘာဖြစ်လာမလဲဆိုတော့တိုးလာမယ်။ဒါဆိုရင်နှုတ်စည်နဲ့တွဲဖက်ပြီးတော့အသုံးပြုရမယ်ကော်ဖီလေးရဲ
သုံးမဲ့နိုးစီရဲ့စင်းလုံးကကျဆင်းသွားတယ်။ဒါကြောင့်နိုးစီကိုပို့ပြီးတော့ဝယ်ကြတယ်။အဲလိုမျိုးဝယ်ကြတဲ့အခါမှာတွဲဖက်ပြီးတော့အသုံးပြုရတဲ့ကော်ဖီတွေရဲ့ဝယ်လိုအားကလည်းတိုးလာမယ်။အဲတော့တွဲဖက်ကုန်စီတွေကကုန်စီတစ်ခုရဲ့ဈေးနှုန်းနဲ့အခြားကုန်စီတစ်ခုရဲ့ဝယ်လိုအားကပြောင်းမြန်ဆက်စပ်လေးရှိရာဖြစ်တဲ့အတွက်ကြောင့်သူတို့ကဘာလက္ခဏာဆောင်တယ်လဲဆိုတော့အနှုတ်လက္ခဏာဆောင်လေးရှိတယ်။တွဲဖက်ကုန်စီရဲ့အဓိပ္ပာယ်သမတ်ချက်ကတော့ကုန်စီတစ်ခုကိုရယူသုံးစွဲနိုင်ခြင်းကြောင့်အခြားကုန်စီတစ်ခု၏အသုံးဝင်မှုကိုပုံမိုတိုးတက်ကောင်းမွန်စေပါက၎င်းတို့ကိုတွဲဖက်ကုန်စီများဟုခေါ်သည်။တွဲဖက်ကုန်စီတွေကဘာလက္ခဏာဆောင်လေးရှိတယ်လဲဆိုတော့အနှုတ်လက္ခဏာဆောင်လေးရှိတယ်။အနှုတ်လက္ခဏာရဲ့သဘောတရားကပြောင်းမြန်ဆက်ဆက်တဲ့သဘောတရားကိုဖော်ပြတာဖြစ်တယ်။ဘာတွေကပြောင်းမြန်ဆက်ဆက်တာလဲဆိုရင်ကုန်စီတစ်ခုရဲ့ဈေးနှုန်းနဲ့အခြားကုန်စီတစ်ခုရဲ့ဝယ်လိုအားနဲ့ပြောင်းမြန်ဆက်ဆက်တာဖြစ်တယ်။အဲတော့ကော်ဖီနဲ့နိုစီကတွဲဖက်ကုန်စီအမျိုးအစားထဲမှာပါဝင်တယ်။အဲတော့ဆရာမပြောသွားတဲ့ကုန်စီအမျိုးအစားနှစ်မျိုးရှိတယ်။အစားထိုးကုန်စီနဲ့တွဲဖက်ကုန်စီအစားထိုးကုန်စီတွေကအပေါင်းလက္ခဏာဆောင်လေးရှိတယ်။တွဲဖက်ကုန်စီတွေကအနှုတ်လက္ခဏာဆောင်လေးရှိတယ်။အစားထိုးကုန်စီအနေနဲ့ဆရာမကဥပမာအနေနဲ့ကော်ဖီနဲ့လက်ဖက်ရည်ကိုသုံးပြီးရောပြောသွားတယ်။တွဲဖက်ကုန်စီတွေရဲ့ဥပမာအနေနဲ့ကော်ဖီနဲ့နှုတ်စီကိုသုံးပြီးရောပြောသွားတယ်။အဲ့ဒီကုန်စီတွေအပြင်တခြားကုန်စီအမျိုးအစားများစွာရှိတယ်။အဲ့တော့ဒါလိုသမီးတို့ကအစားထိုးကုန်စီထဲမှာနောက်ထပ်ဘလူကုန်စီအတွဲမျိုးတွေပါနိုင်တယ်လဲတွဲဖက်ကုန်စီထဲမှာနောက်ထပ်ဘလူကုန်စီမျိုးစားတွေပါနိုင်တယ်လဲဆိုတာစဉ်းစားပြီးတော့ကိုယ့်ရဲ့စာအုပ်ထဲမှာချပြီးတော့ရေးထားကြည့်ကြပါဆက်လက်ပြီးတော့စာမျက်နှာ23မှာရှိတဲ့နံပါတ်5ဈေးကွက်တွင်ပါဝင်သောစားသုံးသူဥည်ဆိုတဲ့ခေါင်းစဉ်ကြောင်းကိုဆက်လက်ဆွေးနွေးကြည့်ကြရအောင်ဈေးကွက်မှာပါဝင်တဲ့စားသုံးသူဦးရေများလာမယ်ဆိုရင်ဝယ်လိုအားတွေဘာဖြစ်လာမလဲဝယ်လိုအားတွေလည်းများလာမှာပေါ့စားသုံးသူဦးရေများလာရင်ဝယ်လိုအားတွေများလာမယ်စားသုံးသူဦးရေနည်းသွားရင်ဝယ်လိုအားတွေနည်းသွားမယ်ဒါကတော့ရှင်းပါတယ်ဟုတ်တယ်နော်ဒါကြောင့်စားသုံးသူဦးရေနဲ့ဈေးကွက်ဝယ်လိုအားနဲ့ဘယ်လိုဆက်ဆက်တယ်လဲဓာတ်ရိုက်ဆက်ဆက်တယ်ဒီသဘောတရားလေးသိထားရင်ဒီကောင်းတဲ့အတွက်လုံလောက်ပါပြီအဲ့တော့ဈေးကွက်ဝယ်လိုအားနဲ့စားသုံးသူဦးရေနဲ့ဘယ်လိုဆက်ဆက်ပါသလဲ။ဒါရိုက်ဆက်ဆက်ကြတယ်။ဟုတ်ပြီနော်။ဆက်လက်ပြီးတော့စာမျက်နှာ23မှာရှိတဲ့နံပါတ်6ဝင်ငွေဖြန့်ဖြူးမှုဆိုတဲ့ခေါင်းစဉ်ကြောင်းကိုဆွေးနွေးကြည့်ကြရအောင်။ဝင်ငွေဖြန့်ဖြူးမှုဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင်တော့ဝင်ငွေရရှိမှုပေါ့။ဝင်ငွေလို့ပြောတဲ့အခါမှာဝင်ငွေများတဲ့အိမ်တော်စုရှိသလိုဝင်ငွေနည်းတဲ့အိမ်တော်စုလည်းရှိတယ်။ဒါပေမဲ့ဘလို့အိမ်တော်စုမျိုးကပို့ပြီးရောများတယ်လေ။ညီမတို့ရဲ့မြန်မာနိုင်ငံမှာတော့ဝင်ငွေနည်းတဲ့အိမ်တော်စုတွေကပို့ပြီးရောများတယ်။ဝင်ငွေမြင့်မာတဲ့အိမ်တော်စုကတော့အနည်းငယ်သာရှိတယ်။ဒါဆိုရင်ဝင်ငွေဖြန့်ဖြူးမှုတွေညီမျှသလား။ဝင်ငွေဖြန့်ဖြူးမှုတွေမညီမျှဘူး။အဲ့လိုဝင်ငွေဖြန့်ဖြူးမှုတွေမညီမျှတဲ့အချိန်မှာဘလို့ကုန်စီမျိုးတွေရဲ့ဝယ်လိုအားတွေများပြီးတော့ဘလို့ကုန်စီမျိုးတွေရဲ့ဝယ်လိုအားတွေနည်းတယ်လဲဆိုတာကြည့်ရအောင်ဝင်ငွေနည်းတဲ့အိမ်တော်စုတွေကပို့ပြီးတော့များတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့အသုံးပြုမဲ့ကုန်စီတွေရဲ့ဝယ်လိုအားကရောဘလို့ဖြစ်မလဲဆိုတော့ပို့ပြီးတော့များမယ်ဒါကြောင့်ဝင်ငွေနှိပ်ကြတဲ့စားသုံးသူတွေအသုံးပြုတဲ့ကုန်စီတွေရဲ့ဝယ်လိုအားကများနေမှာဖြစ်တယ်
ဝင်းဝေးအလဲအလဲရှိတဲ့လူရန်စားတွေအသုံးပြုတဲ့ကုန်စည်တွေကကြတော့ဝယ်လိုအားတွေနည်းနေမှာဖြစ်တယ်။ဒါကဘာကြောင့်လဲဆိုတော့ဝင်းဝေးဖြန့်ဖြူးမှုမငြိမ်ညာမှုဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးကွာခြားသွားတာဖြစ်တယ်။အကယ်၍သာဝင်းဝေးဖြန့်ဖြူးမှုကညီများခဲ့မယ်ဆိုလို့ရှိရင်ဝင်းဝေးမြင့်မားတဲ့သူတွေလည်းနည်းသွားသလိုဝင်းဝေးနည်းတဲ့သူတွေလည်းနည်းသွားမယ်။ဒါဆိုလို့ရှိရင်ဝင်ငွေအလဲအလတ်ရရှိတဲ့သူတွေကပို့ပြီးတော့များလာမှာဖြစ်တယ်။ဒါကြောင့်လဲဆိုတော့ဝင်ငွေပြန်မျိုးမှုညီးများတဲ့အတွက်ကြောင့်အဲ့လိုအခြေအနေမျိုးမှာဘလို့ကုန်စည်တွေပို့ပြီးတော့ဝယ်လာကြမလဲဆိုတော့အလဲအလတ်ဝင်ငွေအလဲအလတ်ရတဲ့သူတွေများလာတာဖြစ်တဲ့အတွက်ကြောင့်မလို့ဝင်ငွေအလဲအလတ်တန်းစားစားသုံးသူတွေအသုံးပြုတဲ့ကုန်စည်တွေရဲ့ဝယ်လိုအားကတိုးလာမှာဖြစ်တယ်။ဒါကဘလို့အခြေအနေမှာလဲဆိုတော့ဝင်ငွေပြန်မျိုးမှုညီများတဲ့အခြေအနေမျိုးမှာဒါပေမဲ့ယခုလက်ရှိမှာတော့အိမ်တော်စုတွေကိုကြည့်လိုက်တဲ့အခါမှာဝင်ငွေပြန်မျိုးမှုမညီညမှုသာပိုပြီးတော့မြင်တွေ့နေရတာဖြစ်တဲ့အတွက်ကြောင့်မလို့ခုနကပြောခဲ့သလိုဝင်ငွေနှိပ်ကြတဲ့စားသုံးသူတွေအသုံးပြုတဲ့ကုန်စည်ရဲ့ဝယ်လိုအားကသာများနေမှာဖြစ်တယ်။ဒါကြောင့်ဝင်ငွေပြန်မျိုးမှုကိုလေ့လာတဲ့အခါမှာအခြေအနေ၂ရပ်ကိုစဉ်းစားပြီးတော့လေ့လာရမယ်။အဲ့ဒီအခြေအနေနှစ်ရက်ကဝင်ငွေပြန်မျိုးမှုမညီမျှတဲ့အခြေအနေရှိသလိုဝင်ငွေပြန်မျိုးမှုညီမျှခဲ့တဲ့အခြေအနေမျိုးလည်းရှိမယ်။အဲ့တော့ဝင်ငွေပြန်မျိုးမှုမညီမျှတဲ့အခြေအနေမှာဝင်ငွေနှိပ်ကြတဲ့စားသုံးသူတွေအသုံးပြုတဲ့ကုန်စည်ရဲ့ဝယ်လိုအားတွေများမယ်။ဝင်ငွေအလဲအလတ်တန်းစားအသုံးပြုတဲ့ကုန်စည်ရဲ့ဝယ်လိုအားတွေနည်းမယ်။ဒါကဝင်ငွေပြန်မျိုးမှုမညီမျှတဲ့အခြေအနေမှာဝင်ငွေပြန်မျိုးမှုညီမျှခဲ့မယ်ဆိုရင်တော့ဝင်ငွေအလဲအလတ်တန်းစားစားသုံးသူတွေအသုံးပြုတဲ့ကုန်စည်တွေရဲ့ဝယ်လိုအားတွေတိုးလာမှာဖြစ်တယ်။ဒါကြောင့်ဝင်ငွေပြန်မျိုးမှုကိုလေ့လာတဲ့အခါမှာအခြေအနေနှစ်ရပ်ကိုထည့်သွင်းပြီးတော့စဉ်းစားရမယ်။ညီမဒီနေ့သင်ကြားပို့ချခဲ့တဲ့သင်ခန်းစာရေးထဲမှာအတိတ်ပဲသတ်မှတ်ချက်အနေနဲ့စုစုပေါင်းနှစ်ပုဒ်သာပါဝင်ပါတယ်။အဲ့ဒီအဓိပ္ပာယ်သမချက်နှစ်ခုကတော့အစာထိုးကုန်စည်များနဲ့တွဲဖက်ကုန်စည်များဖြစ်ပြီ။သူတို့ရဲ့အဓိပ္ပာယ်သမချက်ကစာမျက်နှာ22မှာရှိတယ်။အစာထိုးကုန်စည်ရဲ့အဓိပ္ပာယ်သမချက်ကကုန်စည်တစ်ခုစီအခြားကုန်စည်တစ်ခုနှင့်တူညီသောအာနိသင်များရှိပြီးတစ်ခု၏နေရာတွင်အခြားတစ်ခုကိုအစာထိုးအသုံးပြုနိုင်မှာက၎င်းတို့ကိုအစာထိုးကုန်စည်များဟုခေါ်သည်။ဒါကအစာထိုးကုန်စည်ရဲ့အဓိပ္ပာယ်သမချက်နောက်တွဲဘက်ကုန်စည်ရဲ့အဓိပ္ပာယ်သမချက်ကလည်းစာမျက်နှာ22မှတ်အောက်ဆုံးမှာရှိရယ်နော်။ကုန်စည်တစ်ခုကိုရယူသုံးဆနိုင်ရင်ကြောင့်အခြားကုန်စည်တစ်ခု၏အသုံးဝင်မှုကိုပုံမူတိုးတက်ကောင်းမွန်စေပါက၎င်းတို့ကိုတွဲဘက်ကုန်စည်များဟုခေါ်သည်။ဒါကတွဲဘက်ကုန်စည်ရဲ့အဓိပ္ပာယ်သမချက်။အဲတော့ဒီနေ့ပြောသွားတဲ့သင်ခန်းစာထဲမှာအဓိပ္ပာယ်သမချက်နှစ်ခုလည်းပါဝင်သွားတာဖြစ်တဲ့အတွက်ကြောင့်တည်တည်ချာချာလေ့လာကျင့်မှတ်ထားပါလို့ပြောချင်ပါတယ်။သင်ခန်းစာတွေကိုလေ့လာပြီးသွားတဲ့အခါမှာဆက်လက်ပြီးတော့လေ့ကျင့်ခန်းမိကွန်းလေးတွေကိုဖြည့်ကြည့်ကြရအောင်။ဆရာမကမိကွန်းလေးတွေကိုပြောပြီးသွားတဲ့အချိန်မှာနောက်တော့သမီးတို့ကစာအုပ်ထဲမှာအဖြေလေးတွေကိုလိုက်ပြီးတော့ချပြီးတော့ရေးထားကြည့်ပါ။ပြီးသွားတဲ့အချိန်ကျလို့ရှိရင်ပြန်ပြီးတော့အဖြေလိုက်ကြည့်ကြမယ်။နှစ်ပါးဦးဆုံးနံပါတ်၁မမန်မိကွန်းနံပါတ်ကာချင်းအစားထိုးမိကုန်စည်များဤဈေးနှုန်းကျဆင်းခြင်းကြောင့်လေးလာနေသောကုန်စည်၏ဝယ်လိုအားကိုမူလကထက်လျော့နေလာစေမည်။မခဝေဈေးကွက်တွင်ပါဝင်သောစားသုံးသူဦးရည်သည်တဦးချင်းဝယ်လိုအားကိုပြဋ္ဌာန်းပါသည်။အဖြေလေးတွေကိုထေချာစဉ်းစားပြီးတော့စာအုပ်ထဲမှချပြီးတော့ရေးထားကြည့်ကြပါ။နံပါတ်1ကော်လပ်ဖြင့်မိကွန်ကာကြီးအစားထိုးကုန်စည်ဆိုသည်မှာကွက်လက်တူညီသောကုန်စည်များဖြစ်သည်။နံပါတ်ခွေကုန်စည်တစ်ခုကိုရယူသုံးဆခြင်းကြောင့်အခြားကုန်စည်တစ်ခု၏အသုံးဝင်မှုကိုပိုမိုတိုးတက်ကောင်းမွန်စေလျင်၎င်းတို့ကိုကွက်လက်များဟုခေါ်ပါသည်။အဖြေလေးတွေကိုတည်တည်ချာချာစဉ်းစားပြီးတော့ဒါတို့သမီးတို့ရဲ့စာအုပ်ထဲမှာတည်ချာချပြီးတော့ရေးထားကြည့်ပါနော်။အားလုံးသမီးတို့ဖြေရတဲ့အဖြေလေးနဲ့ပြန်ပြီးတော့တိုက်ကြည့်ကြရအောင်။အဲတော့ပထမဦးဆုံးနံပါတ်1မမန်မေကွန်းရဲ့အဖြေလေးတွေကိုပြောမယ်။နံပါတ်ကာချင်း
အစားထိုးမီကုန်စည်များ၏ဈေးနှုန်းကျဆင်းခြင်းကြောင့်လေးလံနေသောကုန်စည်ဝယ်လိုအားကိုမူလကထက်လျော့နေစေသည်အဖြေကတော့မှန်ပါတယ်ရှိမှပြောခဲ့တဲ့အစားထိုးကုန်စည်ကဘာလက္ခဏာဆောင်တယ်လဲအပေါင်းလက္ခဏာဆောင်တယ်အပေါင်းလက္ခဏာဆိုတာဓာတ်ရိုက်ဆက်ဆက်တဲ့သဘောတရားကုန်စည်တစ်ခုရဲ့ဈေးနှုန်းကျဆင်းရင်အခြားကုန်စည်တစ်ခုရဲ့ဝယ်လိုအားလည်းဘာဖြစ်သွားမလဲလျော့နေသွားမယ်ဒါကြောင့်နမကကြီးရဲ့အဖြေကမှန်မက်ခါကွေဈေးကွက်တွင်ပါဝင်သောစားသုံးသူဥယျာဉ်သည်တူချင်းဝယ်လိုအားကိုပြဋ္ဌာန်းပါသည်အဖြေကတော့မှားပါတယ်ဈေးကွက်တွင်ပါဝင်သောစားသုံးသူဥယျာဉ်ဆိုတာကဈေးကွက်ဝယ်လိုအားကိုပြဋ္ဌာန်းတဲ့အချက်ထဲမှာသာပါဝင်တာပါဈေးကွက်ဝယ်လိုအားကိုပြဋ္ဌာန်းတဲ့အချက်ကစုစုပေါင်းဗနက်ချက်ရှိသလဲ6ချက်ရှိရယ်တူချင်းဝယ်လိုအားကိုပြဋ္ဌာန်းတဲ့အချက်ကဗနက်ချက်ရှိသလဲ4ချက်ရှိအဲ့တော့တူချင်းဝယ်လိုအားကိုပြဋ္ဌာန်းတဲ့အချက်4ချက်ထဲမှာဈေးကွက်တွင်ပါဝင်သောစားသုံးသူဥယျာဉ်ဆိုတဲ့အချက်ကမပါဘူးဒါကြောင့်အဖြေကတော့မှားပါတယ်။ဒါကမားမန်မေကွန်းလေးတွေရဲ့အဖြေ။ဆက်လက်ပြီးတော့နံပါတ်2ကွက်လက်ဖြစ်မေကွန်းရဲ့အဖြေလေးတွေကိုဆက်ပြီးတော့တိုက်ကြည့်ကြရအောင်။ကွက်လက်ဖြစ်မေကွန်းနံပါတ်ကကြီးကအစားထိုးကုန်စည်ဆိုသည်မှာကွက်လက်တူညီသောကုန်စည်များဖြစ်သည်။အဖြေကတော့အာနိသင်။အာနိသင်တူညီရဲ့ကုန်စည်တွေဖြစ်သည်။နံပါတ်ခါခွေကုန်စည်တစ်ခုကိုရယူ30ခြင်းကြောင့်အခြားကုန်စည်တစ်ခုဤအသုံးဝင်မှုကိုပိုမိုတိုးတက်ကောင်းမွန်စေလျင်၎င်းတို့ကိုကွက်လက်များဟုခေါ်သည်အဖြေကတွဲဖက်ကုန်စည်ဒါကတွဲဖက်ကုန်စည်ရဲ့အဓိပ္ပာယ်သတ်မှတ်ချက်ကိုကွက်လက်ဖြစ်အနေနဲ့ပြန်ပြီးတော့ဖောက်ပြီးတော့မိထားတာဖြစ်တယ်အဲတော့ဒါတို့သမီးတို့ဖြေရတဲ့အဖြေလေးနဲ့တိုက်ဆိုင်မှုရှိမရှိပြန်ပြီးတော့စစ်ကြည့်ကြလိုက်ပါဦးဒီနေ့တင်ပြပို့ချခဲ့တဲ့သင်ခန်းစာကတော့ဝယ်လိုအားကိုပြဋ္ဌာန်းသောအချက်များ6ချက်ရှိရတဲ့အထက်ကစနစ်တင်ပြဖို့ကြံရှိနေသေးတယ်။နောက်ဆုံးအချက်4ချက်ကိုတင်ပြဆွေးနွေးခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်ဝယ်လိုအားကိုပြဋ္ဌာန်းသောအချက်များဆိုတဲ့ခေါင်းစဉ်ကိုဒီမှာတည်းပဲဆွေးနွေးတင်ပြသွားပြီးဖြစ်ပါတယ်။အဲ့တော့ဒါတို့သမီးတို့ကပြန်ပြီးတော့တည်တည်ကြကြလိုက်မှတ်ထားကြပါ။အချိန်တိုင်းသာအကန့်အသတ်ကြောင့်ဆရာမရဲ့သင်ခန်းစာထဲမှာတော့လေးချိန်ခန်းအနည်းငယ်ကိုသာထည့်သွင်းပြီးတော့ပြောပြသွားတာဖြစ်ပါတယ်။ဒါလို့သမီးတို့ကဒီထက်ပို့ပြီးတော့လေ့လာထားဖို့လိုအပ်ပါတယ်။ပို့ပြီးလေ့လာဖို့အတွက်ကမိကွန်းဟောင်းစာအုပ်ထဲမှာမိကွန်းတွေများစွာပါဝင်တယ်။အဲတော့သင်ခန်းစာတွေကိုတည်တည်ချာချာလိုက်ပြီးတော့လေ့လာမှတ်သားထားပြီးသွားရင်ဆိုရင်မိကွန်းဟောင်းစာအုပ်ထဲမှာပါဝင်တဲ့မိကွန်းလေးတွေကိုပြန်ပြီးတော့ဖြည့်ဆည်းကြပါ၊လေ့လာကြပါ၊မှတ်သားကြပါ။မီကွန်ဟောင်းစာအုပ်ကဒါလို့သမီးတို့ရဲ့လေ့လာမှတ်သားမှုကိုထောက်အကူပြုပေးမယ်လို့ဆရာမယုံကြည်ပါတယ်။အဲတော့ကြံရှိနေသေးတဲ့မီကွန်ဟောင်းတွေကလေ့ကျင့်ခန်းလေးတွေကိုဒါလို့သမီးတို့ကိုယ်တိုင်ပြန်ပြီးတော့လေ့လာကြပါလို့ပြောကြရင်းနဲ့သင်ခန်းစာကိုဒီမှာနေအဆုံးသတ်လိုက်ပါမယ်။